နေ့ရန်ကုန်မြို့နှံဖုံးသတင်းဆောင်ကနေတင်ပြမယ့်သတင်းကတော့လော့ကားရေပေးဝေရေးပိုက်လိုင်းပြင်ဆင်ပြီးစီမှုရန်ကုန်မြို့တော်ဝင်ကွင်းစင်းစစ်ဆေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီပင်သာရေးဝန်ကြီးရန်ကုန်မြို့တော်စီပင်သာရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးဘိုတေဟာဒုတိယမြို့တော်ဝန်အတွင်းရေးမှုကော်မတီဝင်များဌာနမှုများနဲ့သက်ဆိုင်ရာတာဝန်ရှိသူများလိုက်ပါလဲဇန်နဝါရီ23ရက်နေ့နက်ပိုင်းကအင်းစိန်မြို့နယ်စင်ကူရဲကွန်းတိရီမင်္ဂလာလမ်းရှိရန်ကုန်မြို့တော်ကောက်ကွင်းတွင်လော့ကားရေလောင်ကန်မှမြို့ရင်းမြို့နယ်များသို့ရေပေးဝေနေတဲ့66လမ်းမှာကွန်ကရစ်ပိုက်ပေါက်ပြင်ဆင်ဆောင်ရွက်ပြီးစီမှုအခြေအနေအားသွားရောက်ကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးပါသည်။အဆိုပါမြို့တော်ကောက်ကွင်းတွင်ကွန်ကရစ်ရေပိုက်လိုင်းဟာလော့ကားရေလောင်ကန်မှမင်္ဂလာတုံ၊မယန်ကုန်း၊အင်းစိန်၊လှိုင်း၊ကမာရွတ်၊ကြီးမြင့်တိုင်း၊စမ်းချောင်း၊ရန်ကင်းတာမွေ၊ဗဟန်းမင်္ဂလာတောင်မြို့မြို့နယ်များနဲ့မြို့ရင်းမြို့နယ်များသို့ရေပေးဝေနေတဲ့ပိုက်လိုင်းဖြစ်ပြီးဇန်နဝါရီလ20ရက်ည8နာရီခွဲချိန်ကပိုက်ပေါက်မှုဖြစ်ပွားခဲ့ရာအခုအခါပြန်လည်ပြင်ဆင်ပြီးစီပြီဖြစ်တဲ့အတွက်မြို့နယ်များသို့ရေပေးဝေလျက်ရှိကြောင်းသိရပါဗျ။အဲ့ဒီနောက်ခေါကွင်းအဝင်လမ်းဘေးဝဲရာထိုင်ဝမ်ဘူးအမျိုးအစားဘူးကြံများစိုက်ပျိုးထားရှိမှုကိုကြည့်ရှုစစ်ဆေးပြီးစနစ်တကျမြေပြူစုပြိုထောင်ရန်တို့ကိုမှာကြပါဗျ။ဆက်လက်ပြီးမယန်းကုန်းမြို့နယ်နဲ့အင်းစိန်မြို့နယ်ကြားတော်ဝင်လမ်းနဲ့မင်းသမလမ်းစုံတွင်အောင်သိတိချောင်းဖြတ်တရားတိဆောက်နေမှုချောင်းမြေထိန်နေရန်တိဆောက်ပြီးစီမှုလှိုင်းမြို့နယ်12ရက်ကွယ်ပါရမီလမ်းပြည်လမ်းနဲ့ရန်ကုန်တက္ကသိုလ်လှိုင်းနယ်မြေဝင်လမ်းကြားလမ်းသားတို့ချဲ့ကွန်ကရစ်ခင်းစင်းပြီးစီမှုအခြေအနေနဲ့တကုံမြို့နယ်မိုင်ဒါကွင်းမြို့မကွင်းတန်ရှင်းတရားတက်ရက်ရေးလုပ်ငန်းများဆောင်ရွက်ပြီးစီမှုနဲ့ကွင်းတွင်းအယောင်ပြပွဲများကုန်စည်ပြပွဲများပြသနိုင်ရေးအတွက်ဆောင်ရွက်လျက်ရှိတဲ့အခြေအနေများအားလိုက်လံကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များမှာကြားဖြည့်ဆည်းဆောင်ရွက်ပေးတယ်လို့သိရပါတယ်ရှင်ဒီသတင်းကိုတော့မိုးဝေနဲ့ကြော်သူထက်တို့ကပြဖို့ထားရပဲဖြစ်ပါတယ်။ဆက်လက်တင်များမဲ့သတင်းကတော့ရန်ကုန်မြို့တော်စီပင်သာရေးကော်မတီ26ကျင်းမြောက်မြို့တော်ကောက်ွယ်နှစ်ပတ်လည်ကောက်တိုက်ပြိုင်ပွဲစုချင်းမြင့်ဝဲကျင်းမာတဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့တော်စီပင်သာရေးကော်မတီ26ကျင်းမြောက်မြို့တော်ကောက်ွယ်နှစ်ပတ်လည်အသင်းသားများကောက်တိုက်ပြိုင်ပွဲစုချင်းမြင့်ကျင်းနဲ့ညစာစားပွဲအခမ်းအနားအားဇန်နဝါရီလ22ရက်ညနေပိုင်းကအင်းစိန်မြို့နယ်စင်ကိုရက်ွက်တတိမင်္ဂလာလမ်းရှိမြို့တော်ကောက်ွယ်မှာကျင်းမာကြောင်းသိရပါတယ်။အစီအစဉ်အရရန်ကုန်မြို့တော်စီပင်သာရေးကော်မတီအတွင်းရေးမှူးဦးညွန့်ဖေမှနှုတ်ခွန်းဆက်အမှာစကားပြောကြားပါရယ်ဆက်လက်ပြီး26ကျင်းမြောက်မြို့တော်ကောက်ွယ်နှစ်ပတ်လည်အသင်းသားများကောက်တီးရိုက်ပြိုင်ပွဲတွင်ပြိုင်ပွဲအမျိုးအစားအလိုက်ဆွေးနွေးရှိသူများအားရန်ကုန်မြို့တော်ဝန်ဦးဘိုထေစီပွားရေးရာဝန်ကြီးဦးမျိုးမြင့်အောင်တရားစတာရေးရာဝန်ကြီးဦးစောဝင်းလူမှုရေးရာဝန်ကြီးဦးအောင်ဝင်းသိန်းဥရေကျော်ဦးထေအောင်တို့မှဆုများသီးသီးချင်းမြေပေးရကြပြီးတက်ရောက်လာကြသောဧည့်သည်တော်များနှင့်အသင်းသားများအားနိုင်ငံသောအဆိုတော်များမှတည်တခြင်းများဖြင့်အခမ်းဖြောပြကြကြောင်းသိရပါသည်။ဒီသတင်းကိုတော့မုံမြင့်မောင်နှင့်ကျော်သူထက်တို့ကပြပို့ထားရပဲဖြစ်ပါရဲ့ရှင်။